2020ထွေထွေရွေးကောက်ပွဲကိုလွတ်လပ်မှုတရားမျှတမှုဝင်လင်းမြင်သာမှုအများယုံကြည်လက်ခံမှုပြည်သူ့ဆန္ဒနဲ့ရွေးကောက်ပွဲရလဒ်တစ်ထက်တည်းဖြစ်ဖို့စတဲ့ဆန်ငါးချက်နဲ့ဆန်ပြရွေးကောက်ပွဲဖြစ်စေဖို့ဆောင်ရွက်နေတယ်လို့ကော်မရှင်ဥက္ကဋ္ဌဦးလာသိန်းကပြောပါဗျာ။ကျွန်တော်တို့ဒီဆန်ငါးချက်နဲ့တော့ကျွန်တော်တို့ဒီဆန်ငါးချက်လို့ပါဖြစ်တယ်ပဲ။ဘယ်အမှဘယ်နိုင်ငံရေးပါတီမှဆိုရင်ကြံလို့ပါ။ကျွန်တော်တို့လုပ်တဲ့အားဖြင့်ဥပဒေကြီးလို့ညီညွတ်တယ်ကျွန်တော်တို့အချင်းချင်းထောက်ပြပြီးတော့ဆန်ပါကော်မရှင်ကိုတန်တရားမရှိဖို့တန်တရားရှိလာခဲ့ရင်လာရောက်ဆွေးနွေးလို့ရကြောင်းရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးလာသိန်းကပြောဆိုခဲ့ပြီးဒီအပေါ်မှာအမျိုးသားနိုင်ငံရေးမဟာမိတ်အဖွဲ့ချုပ်ပါတီဥက္ကဋ္ဌဦးသိန်းကြည်ကရွေးကောက်ပွဲပြီးမှအတိအမှတ်ပြုမှာဖြစ်ပြီးကော်မရှင်အပေါ်အခုချိန်ထိယုံကြည်ဖို့လိုအပ်နေသေးတယ်လို့ပြောပါရယ်အဲ့တော့ကော်မရှင်ကိုတန်တရားရှိတယ်မယုံဘူးဆိုတာသဘာဝတရားကြီးဟုတ်လားဘာဖြစ်လို့လို့လဲဒိုင်လူကြီးကဘာလို့ဘောလုံးဝင်ကမှာစိုးရင်လဲဘယ်လိုတွေရလို့ပြိုင်နေတဲ့လူတွေကမစိုးရင်တင်မူလားစိုးရင်လို့စိုးရင်ပါတယ်ပြောတယ်အဲဒီဒိုင်လူကြီးကယုံကြည်တဲ့နယ်ယုံကြည်တိုက်တယ်ဆိုရင်ရွေးကောက်ပွဲကာလပြီးမှဟုတ်ကဲ့တော့လေးပြပါလေယုံကြည်တိုက်ပါလေအဲ့မှာကျတော့အဖြေဖြစ်မယ်အခုကတော့စိုးရင်တုံးပဲဟုတ်လားယုံကြည်မှုလိုအပ်နေသေးတယ်ယုံကြည်ဖို့2020မှာအထွေထွေရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်မှုနိုင်ငံရေးပါတီတွေနဲ့ညှိနှိုင်းစည်းဝေးကိုနေပြည်တော်ကပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရုံးမှာဒီနေ့ကျင်းပခဲ့တာပါနိုင်ငံရေးပါတီ89ပါတီကကိုယ်စားလှယ်တွေတက်ရောက်ခဲ့ကြပါတယ်ပြည်အောင်စုရွေးကောက်ပွဲကော်မရှင်နဲ့နိုင်ငံရေးပါတီတို့တွဲဆောင်ကြတဲ့ဒီနေ့ဆွေးနွေးပွဲမှာတိုင်းဒေသပါတီအများစုကမဲပေးမဲ့မဲဆန္ဒရှင်တွေအနေနဲ့ရောက်ရှိတဲ့အရက်မှာရပ်ပေါင်း180အစားရပ်ပေါင်း90အတွင်းနေထိုင်ရင်မဲပေးနိုင်တယ်ဆိုတဲ့ရွေးကောက်ပွဲဆိုင်ရာဥပဒေပြင်ဆင်ချက်အပေါ်အဓိကထားပြီးဆွေးနွေးခဲ့ကြပါတယ်ကချင်မျိုးသားကွန်ကရက်ရဲ့ဥက္ကဋ္ဌဒေါက်တာ M ကောလာကဒီကိစ္စအပေါ်အပြင်းထန်ဆွေးနွေးခဲ့ကြောင်းအခုလိုပြောပါတယ်ဒီကိစ္စကဘယ်လိုလဲခက်ခဲတဲ့ကိစ္စမျိုးခဏလာတဲ့လူကเนาะကျွန်တော်တို့ကသူ့ဒေသပဲသူပြန်ပေးရမယ်သူ့မပုံနေရှိရနေသူ့ရဲ့အင်အားစားရှိရနေလူတိုင်းရှိတယ်ဆိုတော့အဲ့ဒီနေရာကိုပြန်ရမယ်ပြန်ဖို့အတွက်လည်းလုံထုံလုံနေရှိပြီလားเนาะအဝေးရောက်မဲပေးစနစ်တွေရှိတယ်နောက်ထပ်ကျွတ်တဲ့မဲပေးစနစ်တွေရှိတယ်အတွေ့အကြုံလည်းရှိပြီလားတဆိုရင်ကျွတ်တဲ့မဲပေးစနစ်တွေလောက်ထားတယ်ဆိုတော့မခက်ခဲတာကိုခက်ခဲတဲ့အနေအထားဖန်တီးပြီးတော့မှတဆိုင်ရာဒေသရဲ့ဒေသခံပါเนาะကျွန်တော်လူမျိုးမပြောဒီရခိုင်နိုင်ငံသားတွေရဲ့နိုင်ငံလုတ်ပိုင်ခွင့်ဆုံးဖြတ်ခွင့်ကိုဆွတ်ဖက်တဲ့ကိစ္စဖြစ်တယ်လို့ကျွန်တော်အပြင်းထန်ကန့်ကွက်တာ။ဒါအပြင်ဒီနေ့ဆွေးနွေးတဲ့ရလဒ်အပေါ်မှာတော့ကျေနပ်မှုမရှိဘူးလို့ M ကောလာကဆက်ပြောပါတယ်။ရလဒ်ကဘာမှမရှိဘူးညှိနှိုင်းတာမဟုတ်ဘူး။ panel discuss လုပ်တာမဟုတ်ဘူး။ဆုံးဖြတ်ချက်လည်းမချဘူး။အဲ့တော့ရလဒ်လို့ပြောလို့မရဘူး။ကျွန်တော်တို့ဒီဘက်ကတင်ပြတာပဲရှိတယ်။သူတို့ကနားထောင်တယ်။အဲ့တော့တင်ပြတာနဲ့နားထောင်တဲ့အလုံးနဲ့ပဲအချိန်ကုန်တဲ့ဟာတော့ကျွန်တော်တိတ်တော့မကြိုက်ဘူးပေါ့နော်။နောက်တစ်ခါအဲ့လိုလုပ်ရှင်ရင်ကျွန်တော်တို့ခီစိတ်ပေးကျွန်တော်တို့တောင်းရောမှာကိုယ်ဆန်တဲ့ကိုလာပြင်ပန်းတဲ့အလုပ်ကတော့နည်းနည်းနီးလာမကြဘူးလို့ပြောချင်တယ်နော်ဒါရည်ရည်စီလိုပါကျန်းခိုင်ဖွံ့ဖြိုးရေးပါတီရဲ့ပြောရေးဆိုခွင့်ရှိသူဦးလာသိန်းကတော့ကော်မရှင်ဒီနေ့ပြောသွားတာတွေနဲ့လှုပ်ဆောင်ချက်ညီမညီစောင့်ကြည့်သွားမယ်လို့ပြောပါတယ်သူလည်းဆန်ငါးချက်ထားတာတယ် free and fair ပေါ့နော်လွတ်လပ်ကမယ်တရားမျှတမယ်နောက်ညီမျှရမယ်နောက်တစ်ခုကကိုယ်လင်းမြေသာမှုရှိရမယ်နောက်ရွှေဟလာဖက်ပေါ်လာတဲ့မဲဆန္ဒပြည်သူ့ရဲ့ဆန္ဒနဲ့ကိုက်ညီတဲ့အနမဲဆန္ဒပြရမယ်ဆိုပြီးတော့ဒီလိုဒါတော့အလွန်ကောင်းပါတယ်။ဘာဖြစ်ဖြစ်အဲ့တိုင်းကိုသူဒီအပေါ်မှာထိနေတာမဟုတ်ခွနဲ့ရက်ကြီးကိုမရှင်ဟုတ်အထီးအသေးလေးအထီးကိုအဲ့စိတ်သက်တည်းရောက်သွားပြီးတော့ပြန့်နှံ့သွားမယ်ဆိုရင်တော့တရားမျှတတဲ့ဟာတော့ဘယ်လိုလဲ။ဒါပေမဲ့အံကေတို့ကဒါတွေစောင့်ကြည့်ရမှာပေါ့။တရင်တက်ဖွဲ့မှာရှိတဲ့မဲယုံတွေကိုအပြင်ထုတ်ဖို့ကိစ္စနဲ့ပတ်သက်ပြီးလဲနိုင်ငံရေးပါတီတချို့ကဆွေးနွေးတာလည်းရှိပါတယ်။ရခိုင်မျိုးသားပါတီကဥပရှိန်ကအခုလိုပြောပါတယ်။တက်တွဲမှာရှိတဲ့မဲယုံတွေကိုဒီရွေးကောက်ပွဲကာလမှာ NGOD, CSOD, တခြားအဖွဲ့အစည်းတွေပေါ့ရပ်ပွဲဖွဲ့စည်းကဝင်ရထွက်ရလေ့လာရတာနည်းနည်းအခက်အခဲရှိတဲ့အတွက်ကြောင့်ဆိုပြီးတော့တွေ့ရပေါ့။အဲ့လိုတွေ့တဲ့ဟာလဲဒီကော်မရှင်ဥက္ကဋ္ဌရဲ့ရှင်းပြချက်ကလည်းမြေပြင်ချိန်နေတဲ့တော့ဟုတ်တော့ဟုတ်တာပေါ့လေ။ဒါပေမဲ့တစ်ဖက်မှာလည်းဒီမိုကရေစီနိုင်ငံအတွင်းနဲ့အကူအပြောင်းအကူအပြောင်းကိုလုပ်တဲ့အချိန်မှာငါတို့ဆန္ဒမင်းနဲ့လှုပ်လို့ရရဲ့ဟေးဆိုပြီးတော့လှုပ်ရင်ဟိုဘက်ကလည်းငါတို့ကို
မဲနဲ့အနိုင်ကျင့်တာပဲဆိုရခံစားချက်တွေတိတ်ပြင်းထန်သွားရင်မကောင်းဘူးအဲ့ဒါလေးတော့စင်ရှင်စဉ်းစားဖို့လိုအပ်တယ်လေစီရဲဆိုရီဟိုနိုင်ငံတကာအဖွဲ့အစည်းတွေ NGO တွေကတော့သူတို့ရဲ့ဟိုအမြင်နဲ့သူတို့ပြောကြမှာပေါ့ကိုသို့တော်ကိုနိုင်ငံမှာရှိရဲ့နိုင်ငံရေးအခင်းအကျင်းရဲ့တကက်အခြေအနေတွေကိုလည်းသတိထားဖို့လိုတာပေါ့ကော်မရှင်အနေနဲ့လက်ရှိမှာမဲဆင်းတွေကိုပြုစုနေပြီးရွေးကောက်ပွဲကျင်းပမယ့်နေ့ကိုတော့အတိအလင်းထုတ်ပြန်နိုင်ခြင်းမရှိသေးပါဘူးရခိုင်ပြည်နယ်အပါအဝင်တနိုင်ငံလုံးမှာရွေးကောက်ပွဲကျင်းပနိုင်မှုစ조사ပြင်ဆင်နေပြီးရခိုင်ပြည်နယ်ကဘူတီထောင်နယ်မောင်တော်မှာတော့မဲဆင်းကောက်ယူတာမရသေးဘူးလို့ကော်မရှင်ကဆိုထားပါတယ်ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကနိုင်ငံရေးပါတီတွေနဲ့ဒီနေ့ဆွေးနွေးပွဲမှာလွှတ်တော်ရွေးကောက်ပွဲနည်းဥပဒေပြင်ဆင်ထားတာနဲ့ပတ်သက်တာရွေးကောက်ပွဲအတွက်အခြေခံမဲဆန္ဒရှင်စာရင်းပြုစုတာနဲ့ပတ်သက်တာရွေးကောက်ပွဲအတွက်စီစဉ်ဆောင်ရွက်ထားတဲ့အခြေအနေတွေကိုရှင်းလင်းခဲ့ပါတယ်ရှင်ကျွန်မသက်စုအောင်ပါ